2018ခုနှစ်အတွက်ဘေးရန်ချင်းမြင့်မဲ့ Golden Point Award အကောင်းဆုံးလူငယ်ကစားသမားဆုအပိသက်စကားတင်ငါးဦးစင်ကိုနိုဝင်ဘာ20ရက်နေ့ကထုတ်ပြန်ရာ PSG အသင်းရဲ့ပြင်သစ်ကျယ်ပွင့်ကစားသမားဘာပေအံအသင့်ပွဲချန်လက်ခံခဲ့ရတယ်လို့သိရပါတယ်။ Golden Point ဆုကိုအီတလီအခြေဆိုင်တူတူစပေါ့အားကစားသတင်းစာက2003ခုနှစ်ကစတင်ချင်းမြင့်ခဲ့ပြီးဥရောပဘောလုံးအဖွဲ့ချုပ် UEFA အဖွဲ့ဝင်နိုင်ငံတွေရဲ့အဆင့်အမြင့်ဆုံး League ပြိုင်ပွဲအသီးသီးကအသက်21နှစ်အောက်လူငယ်ကစားသမားတွေကိုရွေးချယ်ချင်းမြင့်တာဖြစ်ပါတယ်။ဘာပေဟာ2019-2018ရာသီမှာ PSG အသင်းနဲ့လီဂူးအမှတ်ပေးချန်ပီယံဆုအပါအဝင်ပြည်ရင်းဖလား၃လုံးစုခုရရှိထားတဲ့အပြင်ပြင်သစ်လေရေးစင်အသင်းနဲ့လည်း2018ကမ္ဘာဖလားချန်ပီယံဆုရရှိထားသူဖြစ်ပါတယ်။သူဟာ2019ခုနှစ်အတွက်လည်း Golden Point ဆုရရှိထားသူဖြစ်ရာဒီဆုကိုနှစ်နှစ်သက်တိုက်ရယူနိုင်တဲ့ပထမဦးဆုံးကစားသမားအဖြစ်မှတ်တမ်းဝင်မဲ့အခွင့်အရေးလွှဲချော်ခဲ့ရတာဖြစ်ပါတယ်။အပြီးသက်၅ဦးစင်မှာ Serie A Club Roma အသင်းတောင်ပံကစားသမား Clive Burn နဲ့ AC Milan အသင်းတိုက်စင်မှုကူထရိုနီ Premier League Club Liverpool အသင်းနောက်ခံလူ Alexander Arnold La Liga Club Real Madrid အသင်းတိုက်စင်မှု Vinicius Junior နဲ့ Netherlands Club Ajax အသင်းနောက်ခံလူ De Ligt တို့ရွေးချယ်ခံထားရပါတယ်အကောင်းဆုံးကစားသမားဆုရရှိသူကိုဒီဇင်ဘာ18ရက်နေ့မှာအီတလီနိုင်ငံတူရင်မြို့မှာရှိတဲ့တူတူစပေါ့သတင်းစာရုံးချုပ်မှာပေးရချီးမြှင့်သွားမှာဖြစ်ပါတယ်။ဆုရရှိသူကိုဥရောပမှာရှိတဲ့နာမည်ကြီးအားကစားသတင်းစာတွေကဂျာနယ်လစ်30ကမဲပေးရွေးချယ်မှာဖြစ်ပြီးပထမဆုအတွက်10မှတ်၊ဒုတိယအတွက်9မှတ်၊တတိယအတွက်5မှတ်၊စတုတ္ထအတွက်3မှတ်နဲ့ပြင်စမအတွက်1မှတ်သတ်မှတ်ထားတယ်လို့သိရပါတယ်။ဒီဆုကိုကွင်းလယ်လူတွေက8ချိန်နဲ့တိုက်စစ်ကစားသမားတွေက9ချိန်ရရှိထားတာဖြစ်ပါတယ်။